ချင်းစုစုပေါင်းကျွန်တော်တို့ဆက်3ပုတ်ပေါ့เนาะဒါပေမဲ့တစ်ပုတ်ကတော့ bass jam တယ်နောက်တစ်ပုတ်ကဂီတာ jam တယ်ဆိုတော့မနေ့ပြန်လာဆိုရင်ကျွန်တော်တို့အချင်း73ပုတ်လုံးအတီးတွေပြီးပါပြီတော့ဒီနေ့နောက်တချို့ဒီနှစ်ချို့ဒီလောက်ဆိုရင်ဒီခွေအတွက် recording session ကိုပြီးလို့ထားရဲ့ဒီကျွန်တော်တို့ Big Bag အဖွဲ့ရဲ့ We Are Big Bag ဆိုတဲ့ album အတန်သွင်းတာ9ရက်မြောက်နေ့ Day 5ဖြစ်ပါတယ်